မင်္ဂလာပါရှင်မိုးလီဝဲသားနဲ့ဇလာဗီရာညွှန်ကြားမှုအစီအထနာကနေစက်တင်ဘာလ၁ရက်ဒီကနေ့နနက်9:00နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြီးညာပါမယ်ရှင်ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲအချိန်တိုင်းထွက်ခြင်းများအရာဘင်္ဂလားပင်လယ်အော်အနောက်လေပိုင်းနဲ့၎င်းနယ်ဆက်စပ်လျက်ရှိသောဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းအိန္ဒိယနိုင်ငံအင်ဒရာပရာဒေ့ရှ်မြောက်ပိုင်းကန်လွန်နဲ့အော်ရီတာတောင်ပိုင်းကန်လွန်တို့တွင်ဖြစ်ပေါ်နေသောမုန်တိုင်းငယ်ဒီပရက်ရှင်ဟာအနောက်မြောက်ဘက်သို့ရွှေ့ရှာခဲ့ပြီးအိန္ဒိယနိုင်ငံအင်ဒရာပရာဒေ့ရှ်မြောက်ပိုင်းကန်ခြေကိုကာလင်ကာပတ္တနံမြို့အနီးမှဖြတ်ကျုံရောက်လျက်ရှိပါသည်အဆိုပါမုန်တိုင်းငယ်ဒီပရက်ရှင်ဟာအနောက်မြောက်ဘက်သို့ဆက်လက်ရွှေ့ရှာနိုင်ပြီးအိန္ဒိယနိုင်ငံအင်ဒရာပရာဒေ့ရှ်ပြည်နယ်မြောက်ပိုင်းနဲ့အော်ရီတာပြည်နယ်တောင်ပိုင်းတို့သို့ဖြတ်ကျုံနိုင်တယ်လို့ခန့်မှန်းရပါသည်ကပလီပင်လယ်ပြင်နဲ့ပင်ကလာပင်လယ်အော်တောင်ပိုင်းတို့တွင်မုတ်တုံလေယာအသင်အတင်ရှိနေပြီးကြံပင်ကလာပင်လယ်အော်တွင်မုတ်တုံလေယာအသင်အတင်မှအကောင်နေပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်ကတော့မကွေတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့တွင်နေရာကွက်ကြားနေပြီးတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့တွင်နေရာကျကျပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့တွင်နေရာစစ်စစ်ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာအနှံ့အပြားမှုထွေချောင်ရပါမယ်ရွာရံတို့ပြည်ဖြစ်ပါတယ်မိုးတိမ်တောင်ဖြစ်ပေါ်မှုအခြေအနေအရစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့တွင်မိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပါသည်မြန်မာပင်လယ်ပြင်တွင်မြဝါကျွန်းမရခိုင်ကမ်းရိုင်းတလျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တွင်တခါတည်းရန်မိုးတက်လေပင်များကျရောက်ပြီးလှိုင်းသင်တင်မှလှိုင်းကြည့်ပါမယ်။မိုးတက်လေပင်ကြဆင်းရေပြင်မြေပြင်လေးဟာတနအိလျင်မိုင်30မှ35မိုင်အထိတက်ခိုင်နေပါသည်။လိုင်းမြေမှာမြဝါကျွန်းမရခိုင်ကမ်းရိုင်းတလျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တွင်ခုနှစ်ပေမှ9ပေခန့်ရှိနိုင်ပါသည်။ကျန်မြမပင်လယ်ပြင်တွင်လှိုင်းသင်အတင်ရှိပါမယ်။လှိုင်းမြမမုတ်တမာခွေမွန်တနင်္သာရီကန်ရဲတရှောင်းနယ်ကမ်းလွန်ပင်လယ်ပြင်တို့တွင်9ပေမှ9ပေခန့်ရှိနိုင်ပါသည်။နောက်နှစ်ရက်အတွက်ခမ်းမချက်ကတော့တနင်္သာရီတိုင်းဒေသချင်းတွင်ပိုပိုလာပါမယ်။နေပြီးတော့ရန်ကုန်မြို့နယ်မန္တလေးမြို့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိခမ်းမချက်ကတော့နေရာကွက်ကြောင့်မထိတ်ဆုံရပါမယ်။ရွာရံတို့ပြည်ဖြစ်ပါရဲ့ရှင်။